အားလုံးမင်္ဂလာပါ Redmi series ကပထမဆုံး Android tablet အနေနဲ့ဝင်ရောက်လာတဲ့ Redmi Pad လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်ကျွန်တော်ဒါကတော့ Redmi Pad ပါဒီကောင်က global version ဝင်တာဖြစ်တဲ့အတွက်ကတော့ဒီ mail လေးမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော် Google service တစ်ခါလေးပါမယ်လို့ရေးထားတယ်ပြီးရင်တော့ကျွန်တော်တို့ဖောက်ကြည့်မယ်ပေါ့နော်နောက်ဒီမှာ RAM 4128GB version မှာဒီကောင်လေးကတော့sync တော့ထည့်လို့မရဘူး Wi-Fi version အနေနဲ့ပဲလာတယ် unbox လုပ်ပြီးကြည့်ရအောင်ပါဒီမှာကျွန်တော်ဒါသူ့ရဲ့ Redmi Pad ပါကဲဖွင့်ကြည့်လိုက်အောင်ဒီဇိုင်းအသားနာတော့တော်တော်လေးကိုမိုက်ပါတယ်ဒါ mirroring tablet လို့ပဲပြောမှာပေါ့သူရဲ့ဈေးနှုန်းကဒါ9,900 6,000ဝန်းကျင်ပေါ့နော်တော်တော်လှတယ်နောက်ကသူက frame တွေကတော့သူတို့သုံးထားတော့ aluminum frame back cover ဆိုတော့တော်တော်လေးဆိုတော့ premium ဖြစ်တဲ့ big quality ရှိတဲ့ tablet တစ်လုံးလို့ပြောလို့ရပါတယ်အားတော့မိုက်တယ်နောက်ကျွန်တော်ဒီမှာ8 megapixel main camera နောက်ဒီမှာပေါ့နော်8 megapixel selfie camera ပါမယ်နောက်ဘာတွေပါတော့တစ်ချက်ထပ်ကြည့်လိုက်ရအောင်နောက်ဝင်မယ်ဟိဆိုရင်ကျွန်တော်အားသွင်းကောင်းပါမယ်18W support ပေးတာပေါ့နော်ဒီကောင်က8000 mAh battery ကို18W support ပေးရဲ့နောက် user guide catalog ပါမယ်နောက်ဒီမှာကျွန်တော် sync injector လေးပါမယ်ပေါ့လောဆယ်အနေနဲ့ကတော့ Redmi Pad အတွက်ကကျွန်တော်စာအုပ်တွေပါနေမရှိသေးပါဘူး 2255W charging ကောင်းထည့်ပေးထားတာဖြစ်ပါတယ် charging ကောင်းရယ် tablet ရယ်အားသွင်းချိုးရယ်နောက် user guide catalog ရယ် sync injector လေးပါပါမယ်အဓိကတော့သူက Mi Pad 5တဲ့အားသာတဲ့တစ်ချက်ကသူက external SD card ထည့်လို့ရတာပါဒီမှာကျွန်တော်တို့ Mi Pad 5ဒီမှာတော့ထပ်ဆောင်းပြီးတော့ memory card စိုက်လို့မရပါဘူးဒီမှာတော့ကျွန်တော်တို့ micro SD card စိုက်လို့ရတဲ့အတွက်ပို့ပြီးတော့မိုက်တာပါနောက်ကျွန်တော်ဒီမှာ SD card စိုက်လို့ရတဲ့ slot လေးပါတာပါဒီပက်လေးရဲ့ big quality သားနာတော်တော်ကြီးမိုက်တယ်လို့ခံစားရတယ်နောက်ကသူတို့ site မှာကြော်ညာတဲ့ထားတဲ့အတိုင်းပေါ့ metal body frame ပုံစံမျိုးနဲ့လုပ်ထားတာတော်တော်လှတယ် frame ကလည်း aluminum frame နောက်ဒီမဲ့ Redmi တစ်စိတ်လေးပါမယ်နောက် CE တစ်စိတ်ပါမယ်ပေါ့ global version နေနဲ့နီးနောက်8 megapixel main camera ပါမယ်ပေါ့ camera အနေနဲ့ကတော့အပေါ်ဘက်မှာတော့ power button ရဲ့ဒါကျွန်တော်တို့ဒီမဲ့ Dolby Atmos ဆိုတဲ့စက်လုံးလေးတွေ့မှာပါ Dolby Atmos support ပေးတဲ့ကျွန်တော်တို့ဒီမှာနှလုံးပေါ့ဒီမှာနှလုံး speaker ၄လုံးပါတယ်ဒီဘက်ချမ်းမှာတော့ဒီအဓိက type C port ပါလာတယ်နောက်ဒီမှာတော့ကျွန်တော် micro SD ထည့်လို့ရတယ်ဟာနောက် volume အတိုးကျယ်လုပ်လို့ရတဲ့ဟာလေးပါပါတယ်ကင်မရာကတော့ကင်မရာဆင်ဆာကဒီမဲ့အလယ်မှာထည့်ပေးလိုက်တာကျွန်တော်ဒီလိုစာတင်တဲ့သူတွေရုံးသမားတွေအတွက်ပို့ပြီးတော့အဆင်ပြေတယ်ပေါ့အရင် Mi Pad 5တုန်းကတော့ vertical အနေထားနဲ့ထောင်ပြီးတော့မှဒီနေရာမှာတော့ပါတာပေါ့ဒီမဲ့ဒါ landscape သုံးမယ်ဟိဆိုရင်ပို့ပြီးတော့အဆင်ပြေစေဖို့အတွက်8 megapixel ဒါ wide selfie cam လေးထည့်ပေးထားရတယ်ပေါ့အဲ့တော့ power လေးဖွင့်ကြည့်ရအောင်ပါနောက်ဒီသူ့ရဲ့ display size အနေနဲ့က 10.65 ပေါ့နော်10လက်မခွဲကျော်ရှိတယ်နောက် resolution က 2K resolution ကိုသုံးလို့ရမယ် brightness နေရာတော့400 nit လို့ပြောတယ်အဲ့တော့နေအောင်ကြီးထဲမှာသုံးတဲ့အချိန်မှာဆိုရင်တော့နည်းနည်းအလင်းနည်းကောင်းနည်းနိုင်တယ်ဒါပေမဲ့ကိုရုံခန်းနဲ့ကိုအိမ်နဲ့ကလေးတွေစာတင်ဖို့သုံးဖို့အတွက်တော့အဆင်ပြေတယ် Redmi Pad မှာသဘောမကျတဲ့အချက်တစ်ခုကဘာရှိလဲဆိုတော့ပါဝင်တဲ့ 8000 mAh battery ကို81နဲ့အားသွင်းရင်တော့နည်းနည်းအချိန်တစ်ခုထိတော့စောင့်ရနိုင်တယ်ပါဝင်တဲ့ SoC ကတော့ဒီအချိန်မှာခေတ်စားနေတဲ့ mirroring တွေမှာပါနေကြ MediaTek Helio G99 ကိုသုံးပေးတာဖြစ်တဲ့အတွက် gaming performance အနေနဲ့ဆိုရင် Redmi Note 11 5G တို့မှာရတဲ့ gaming performance ဆန်းဆောင်ရည်ကိုရမယ်ပုံမှန် daily usage သုံးမှုအတွက်ကလည်းဒါကျွန်တော်တို့အဆင်ပြေပါတယ်ဒီ SoC ကကဲနောက်ထပ်တော့ MIUI 13ကိုတစ်ခါလေးသုံးရတယ်ပေါ့ဗျာအဓိကကတော့ design အရမ်းမိုက်တယ်နောက်ဒီ tablet ကိုဗျာပပပြလေးနဲ့ကင်လို့ရအောင်လုပ်ပေးထားတာလေတော်တော်ကြီးကိုမိုက်တာပါအဓိကကတော့သူ့အထူပေါ့ 7.1mm ဆိုတော့တော်တော်ကိုပါတယ်လို့ပြောလို့ရတယ်ဗျာသူ့ဒီ tablet ကိုတိစောက်ထားတဲ့ပုံ design အသားနာဒီအထူဟာတော်တော်ကြီးကိုပါတယ်ဆိုတော့ tablet တစ်လုံးလို့ပြောလို့ရတယ်အဲ့တော့ပါတော့ကျတော့အပူပညာရှိလာတော့ကျွန်တော်တို့နည်းနည်းတော့ဆန်းပြမယ်ဒီနောက်ကျွန်တော်တို့ရှေ့ကဒီ G99 ကိုစမ်းသပ်ချက်တွေအရာဆိုရင်လေဒီကောင်ရဲ့ battery စားသုံးမှုက7 nanometer ပေါ်မှာတော်တော် battery ခံတယ်လို့ဒါသုံးသပ်လို့ရတယ်အဲ့တော့နောက်ပြီးတော့ဒီမှာဆို junction impact တောင်တစ်ခါလေးထည့်ပေးထားသေးတယ်ဗျာနော် junction impact တောင်ဆောလို့ရမယ်ဆိုတဲ့အနေထားပေါ့ဗျာဒီမှာကျွန်တော် junction impact လေးပါတယ်နောက် brightness ပေါ့နော်
brightness အနေနဲ့ကတော့ကိုပိုင်ပေါ့နော်ကိုပိုင်ဒီကျွန်တော်တို့ဒီရုံးခန်းထဲမှာသုံးရင်ဒါအဆင်ပြေနေတဲ့ဆိုတဲ့အနေအထားမှာရှိရဲဒါပေမဲ့တစ်ချက်ရှိရဗျာဒီ screen display ကြီးကကြီးသွားတယ် 2K resolution ဆိုတာမှန်ပေမဲ့ပေါ့နော်သူ့ရုပ်ထွက်ကတော့ကျွန်တော်တို့ဒါနည်းနည်းလေးဒီMi Pad 5တဲ့ဆိုင်ရင် 2K display ချင်းတူရင်တော့ Mi Pad 5ရဲ့ 2K display ကပိုကောင်းတယ်ဒီကောင်ကနည်းနည်းလေးဖွဲ့လေးဖြစ်ချင်တယ်လို့ခံစားရတယ်သူ့ display ပေါ့နော်ဒါကျွန်တော်အကြမ်းကြည့်တဲ့အပြင်ကင်မရာတစ်ချက်လေးကြုံလုံးကင်မရာပါဝင်ရိုက်လိုက်မယ်ပေါ့ဗျာအဲ့တော့ကင်မရာလေးကတော့ကင်မရာကတော့အဓိကကတော့ဗျာဒီ tablet ကင်မရာတွေကတော့ဟိုရရင်အလင်းနဲ့တော့ noise စာမယ်နည်းနည်း color အရောင်ကောင်းကောင်းရတဲ့နေရာရရင်တော့ပိုကောင်းမယ်ပေါ့ tablet ဝယ်တဲ့ဟိတ်ဆိုတာကင်မရာအဓိကပြီးထားပြီးတော့ဝယ်လို့မရဘူးเนาะ screen ကြီးကြီးနဲ့ multimedia ခံစားဖို့အတွက်ရယ်နောက်တစ်ခုကဒီကျွန်တော်တို့ရုံသုံးလုပ်ငန်းသုံးတွေမှာအဆင်ပြေပေါ့เนาะဒါပေမဲ့သူဒီဒေးနဲ့မစိုးပါဘူးပေါ့เนาะဒါ8 megapixel ရှိသလောက်ရသင့်သလောက်ပုံရိပ်အရေးသွေးလေးတော့ရပါတယ်အရင်အဆင်မပြေတဲ့အထဲမှာတော့မပါပါဘူးနောက် selfie 8 megapixel เนาะ selfie ကဒီအဓိကဒီမှာဖြစ်သွားတာအဲ့ဒါပိုမိုက်တာပေါ့เนาะဒီလိုရိုက်လိုက်ရင်တော့ပို့ပြီးတော့မိုက်တယ်ပေါ့အဲ့တော့ကျွန်တော်တို့ဒီဟိုဟာလုပ်ငန်းသုံးဟလာစာတင်မယ်မီတင်တွေလုပ်မယ်ဟိတ်ဆိုရင်ဒီလို landscape သုံးတဲ့အနေထားမှာဟိတ်ဆိုရင်လေတော်တော်အဆင်ပြေပြေနဲ့ဒါမီတင်ပြောလို့ရတယ်ကျွန်တော်တို့ဟိုဟာမှာဆိုရင် Mi Pad 5မှာဆိုရင်ဒီကင်မရာကဗျာဒီဘက်ဘေးမှာပါတာအဲ့တော့စောင်းနေပေါ့နော်ဒါပေမဲ့ဟို display ကိုတော့ Mi Pad 5က display ကိုပိုချက်တယ်ကိုကပတ်စံပို့ပြီးတော့2သိန်းလောက်ပို့သုံးနိုင်ရင်တော့ဒီကောင်ဝင်မဲ့စား Mi Pad 5ကိုဝယ် Mi Pad 5ကပိုကောင်းတယ်နောက် refresh rate လေးလည်းပါတယ်ပေါ့နော်ဒီကောင်မှာက refresh rate ကသူကဒီကျွန်တော်တို့ default မှာထားပြီးတော့အလိုတယောက်လည်းချိန်ကြည့်ပေးတယ်ဒါမှမဟုတ်ကိုက custom အနေနဲ့ထားပြီး refresh rate ကို 90Hz နဲ့သုံးလား 16Hz နဲ့ပဲသုံးလားဒါပေမဲ့ကိုက game sound multimedia ခံစားရတယ်ဆိုတဲ့သူတွေအတွက်ကတော့ default မှာပဲထားပြီးသုံးပေါ့အလုံးဝ refresh rate မြန်မြန်သုံးနေတယ်ဟိဆိုတော့ 90Hz မှာပို့သုံးရင်ပို့ပြီးတော့အဆင်ပြေတယ်နောက်ဒီ floating window multi window ကျွန်တော်ပြီးရင်နမူနာပြပေးမယ်ရတယ်အဓိကတော့ display ပဲပေါ့နော် display ကတော့ဘာပဲပြောဟိုကောင်တက်တော့နည်းနည်းလေးအားနေတယ်လို့ခံစားရတယ် Mi Pad 5တက်တော့ SoC လည်း Mi Pad 5ကပိုကောင်းတယ်ဒါပေမဲ့ Redmi Pad ကကျတော့အဲ့လောက်9သိန်း8သိန်းလောက်မသုံးချင်တဲ့သူတွေအတွက်ဒါမီကနေပြီးတော့ရွေးချယ်စရာတစ်ခုပေါ့ဗျာ budget tab တစ်ခုလို့ပြောလို့ရပါတယ်နောက်ဒီမြင်တဲ့အတိုင်းပေါ့နော်ကျွန်တော် global version ဖြစ်တာနဲ့အညီကတော့ Google service ဘာညာ quick အားလုံးပါပြီးသား Google Pad သုံးလားပါသုံးလားအဆင်ပြေပြေသုံးလို့ရတယ်နောက်multimedia ချိမဲ့သူတွေအတွက် SD card ပါစိုက်လို့ရတာဖြစ်တဲ့အတွက်ဒီ 128GB နဲ့မှမလောက်ဘူးဆိုလဲထပ်ပြီးတော့ဒါ SD card တွေစိုက်ပြီးတော့ကြည့်လို့ရသေးရဲ့ပေါ့ဗျာတော့ဒါအခုမြင်တွေ့နေရတော့ Redmi Pad ရဲ့ရုပ်ထွက်နဲ့အသံဖြစ်ပါတယ်သူရဲ့ Dolby Atmos support ပေးတဲ့ Quest speaker ဟာတော်တော်ကြီးကိုmultimedia ဘိုင်းအတွက်ပြည့်စုံလုံလောက်တဲ့ခံစားမှုကိုရရှိစေတဲ့ speaker လေးလုံးဖြစ်တယ်ရုပ်ထွက်ပိုင်းအနေနဲ့ပြောရမယ်ဟိဆိုရင်သူရဲ့ brightness contrast မဆိုးဘူးဒါပေမဲ့ဒါကျွန်တော်အကုန်တင်ထားတာပေါ့နော်ဒါလည်းအကုန် brightness ကိုအကုန်တင်ထားတဲ့အနေထားမှာတော့ဟိုပုံမှန်ကိုအခန်းထဲမှာကြည့်ရင်တော့လုံလောက်ကြည့်လို့ရတယ်ဒါပေမဲ့ဘေးတိုင်းကြည့်မယ်ဒီမယ်ဆိုလည်းဘေးတိုင်းကြည့်မယ်ဆိုရင်ကျွန်တော်တို့လုံလောက်တဲ့ viewing angle မရဘူးလို့ခံစားရတယ် viewing angle နည်းတာပေါ့ဗျာအဆောင်ကြည့်မယ်ဟိဆိုအရင်မရဘူးနောက်တစ်ချက်အနေနဲ့က color accuracy ဘာညာကကြည့်လို့ကောင်းတယ် LCD တစ်ခုအနေနဲ့ဒါပေမဲ့မကောင်းတာကဘာလဲဆိုတော့ 2K resolution ဖြစ်သွားတယ်ဆိုပေမဲ့ပေါ့နော် 2K resolution ဖြစ်သွားတယ်ဆိုပေမဲ့ကျွန်တော်တို့တကယ်ကကြည့်တဲ့အချိန်မှာသူ့ရုပ်ထွက်လေးကခွဲတွယ်လေးဖြစ်တယ်လို့ခံစားရပါတယ်ဒါကသူ့ display ပေါ်အမြင်ကိုပြောတာပါဒါပေမဲ့ပုံမှန် user တယောက်အနေနဲ့ဆိုရင်တော့ဒါသိချင်မှသိလိမ့်မယ်ပေါ့နော်ဒါကျွန်တော်တို့ကတော့ဟိုဒီ Mi Pad 5လေးသုံးခုနေရဆိုတော့ Mi Pad 5က display ကဒီတက်လေးပိုကောင်းတယ်ပေါ့နော်Redmi Pad ထက်တော့ 2K display ချင်းအတူတူကိုကဲဟုတ်ပါပြီဒါတော့ကျွန်တော်တို့မြင်တွေ့ခဲ့ရတာ Mi Pad 5ရဲ့ရုပ်နဲ့အသံနဲ့ပေါ့နော်လုံးဝ perfectly ဖြစ်တာတော့အသံဒီလုံးဝပြည့်စုံတယ်လုံလောက်တယ်ရုပ်လေးကတော့ကြီးများခြင်းနဲ့သူဆိုရင်တော့ display ပိုင်းကတော့နည်းနည်းလေးဒီတက်ပုံမှန်ရင်တော့ပိုကောင်းတယ်ပေါ့နော်ဒါပေမဲ့သူဈေးအနေနဲ့ဆိုရင်တော့ပြောကြတော့မရှိပါဘူးအဲ့တော့ဒါကြုံလို့ပြန်ပြောရမယ်ဟဲ့ဆိုတော့ Mi Pad 5မှာပဲဖြစ်ဖြစ် Redmi Pad မှာပဲဖြစ်ဖြစ်ပေါ့နော် multi window သုံးခြင်းကျွန်တော်တို့ဒီအောက်ကနေပေါ်ဆွဲလိုက် recent application တွေပေါ်လာတယ်အဲ့တော့ပေါ်လာရင် app သုံးလို့ရတဲ့ application တစ်ခုမှာဖိထားလိုက်ပေါ့နော်ဒါ YouTube ကိုသုံးမယ်ဒီမှာ multi window သုံးမယ်ဟဲ့ဆိုဒီမှာပေါ့ဒီကောင်တစ်ချက်နေထားလိုက်ဒါဆိုဒီဘက်မှာပေါ်လာရင်ဒါလည်း Play Store ပေါ့အဲ့တော့ကျွန်တော်တို့က Play Store သုံးနေရင်
ဟလာ YouTube ကြည့်နေရင်လည်းဒီဘက်က Play Store ကနေ application တွေ download ရတယ်ဒီဘက်ကလည်း YouTube ကြည့်လို့ရတယ်ဟိုမကြည့်နေသေးဘူးနောက်ထပ် floating window မှတ်ချင်တယ်ဟိတ်ဆိုရင်လည်း note ပေါ့နော် note ဆိုရင်ဒီလိုဖိထားလိုက်ပေါ့ဒီကောင်ဖိထားပြီးကျွန်တော် floating window ဆိုပြီးခေါ်လိုက်တယ်ဟိတ်ဆိုရင်ဒီမှာ multi window ပေါ့နော် window တွေအများကြီးသုံးလို့ရတယ်ပေါ့ဒီက split screen သုံးမယ် multi window တွေသုံးမယ်ဆိုဒီလိုနီးလန်းနေနဲ့ကျွန်တော်တို့ကသုံးလို့ရတယ်ဆိုတော့လေပြောပြပေးခဲ့တာဖြစ်ပါတယ်ဒီကောင်မှာ gyroscope ကိုကျွန်တော်တစ်ချက်ပြပေးမယ် gyroscope အနေနဲ့ဆိုရင်တော့ဝမ်းနေစရာကောင်းတာတစ်ခုအနေနဲ့ကတော့ပတ်ကြည့်ဆုံးမဲ့သူဆိုရင်ကျွန်တော် gyroscope ပါမလာပါဘူးmagnometer လည်းပါမလာဘူးပေါ့နော်အဲ့တော့ gyroscope မပါပါဘူးအဲ့ဒါစိတ်မကောင်းစရာပါပဲဒါပေမဲ့လည်း tablet ကြီးနဲ့ဒီလိုမျိုးကြီးဟလာတော့ဆော့မယ်မထင်ပါဘူးအဲ့တော့mobile လေးကျန်လဲကျွန်တော် graphic setting ဘယ်လောက်ရအောင်တခါလေးကြည့်ပြလိုက်ပါမယ်ကြည့်ရဲ့အနေထားမှာဒီကောင်မှာလဲလောလောဆယ်အထိတော့ ultra ထိမရသေးဘူးmobile လေးကျန်ဆော့မယ်ဟေးဆိုရင်ကျွန်တော် graphic high refresh high အနေထားနဲ့ပဲဆော့လို့ရမယ်ပေါ့နော်ဒါ MediaTek Helio G99 ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ patch ကြီးမှာရမယ် graphic setting လေးပြပေးလိုက်ပြီပေါ့နော်ကျွန်တော်စမ်းတော့စမ်းထားတာမဟုတ်ဒါတခါလေးတိကျင်တဲ့ new key တွေအတွက်တခါလေးပြောပြကြည့်ပေးလိုက်တာပါအဲ့တော့ရှေ့မှာပြောခဲ့တယ်လို့ပဲပေါ့နော် Note 10 5G တို့ Note 11 5G တို့ကရတယ်လို့ HD high ရမယ် Valent မှာဆို Ultra T ရမယ် Smooth ဆိုရင် Ultra T ရမယ် Gyroscope ကတော့မပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ sensitivity မှာဖွင့်မဖွင့်ပေါ့နော်Gyroscope ကအလုပ်လုံးမှာမဟုတ်ပါဘူးအဲ့တော့နမူနာလေးတော့ဝင်ပြလိုက်မယ်ဆော့တော့ကျွန်တော်မဆော့ပြတော့ပါဘူးပေါ့နော် Gyroscope ကို always on လုပ်ထားလဲgyro မပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ဘာမှအလုပ်လုပ်လို့မရဘူးပေါ့နော်ဒါတော့ကျွန်တော်တို့တခါတည်းပြပေးခဲ့တာပါဒီမှာလည်းပြန်မြင်အောင်ပြပေးရမယ်ကျွန်တော်ဒီမဲ့ sensitivity မှာ gyroscope ကိုကျွန်တော်တို့ဒါ always on ထားတယ်ပေါ့နော်အဲ့မဲ့လည်းအလုံးမလုပ်ဘူးပေါ့နော် okay ပါအဲ့လောက်ဆိုရင်တော့ရပါပြီအဲ့တော့ကျွန်တော်တို့ Redmi Pad 5 လေးကို unboxing လုပ်ပြီးတော့ first impression တွေနဲ့ကြည့်ခဲ့တဲ့အနေထားမှာဆိုရင်သူရဲ့ design ပိုင်း build quality အရင်မိုက်တယ် premium အရင်ဆန်တယ်လို့ခံစားရတယ်display ကိုတော့ကျွန်တော်တိတ်ကြိုက်တဲ့ထဲမှာမပါဘူးအတန်ပိုင်းအရန်ကောင်းတယ်သူ gaming performance ကလည်းဒီဈေးဝန်းကျင်အနေနဲ့မဆိုးဘူးဆိုတဲ့အနေထားမှာရှိတဲ့ tablet တစ်ခုလို့ပြောလို့ရတယ်အဲ့တော့ကျွန်တော်တို့ကပတ်စံ9သိန်း10သိန်းလောက်ထိမသုံးချင်ဘူးဒီကြားရဲပေါ့နော်ကြားရဲမှာ Android tablet ကောင်းကောင်းရှိနေတဲ့ဟိဆိုရင်တော့ဒီ Redmi Pad လေးကလည်းရွေးချယ်စရာတစ်ခုအနေနဲ့ဈေးကွက်ထဲမှာရောက်နေပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ